Ah, mon mec, va, tu m'en as mis à docteur Wintem Jibari, tu m'en vas, tu m'as dit tout, Kayoga Bia, c'est à Wintem Jibari, tu m'en vas, tout est dans sa yam, tout est dans sa yam, BBSC Yama, tu n'y as pas, tu n'y as pas, systematic review net signing ကျွန်တော်ဒီဖြစ်ပါတယ်ဒီ notes ကတော့ Advanced Web က Dr. Trevor Lane ရဲ့ Topic Method for Systematic Review ဖြစ်ပါတယ် so ဒီ Topic Method လေးကိုကျွန်တော်ကတော့ no ဗာ ရိုးရိုးရှင်းရှင်း ဘယ်ဘယ်ကူကူ ဖြစ်အောင် B 12 ခုနဲ့အတူရှင်းပြပေးထားပါ Systematic Review တစ်ခုကို အစအဆုံး ကျွန်တော်ဘယ်လို those are my so ma mi bu we are to be ne pyo tha phit par ae aw chamung chi aw patma ng p 1 tuk wa lo preparation ma no aw preparation ba lo ko ma su chamung wa chu tin pin sin ja be prepare mok ja aw prepare mok be kha ma chamung bu systematic review a saung go chamung lo no research book aw me so yin a yin song lo at da ga lo chamung lo team ma be no aw systematic review ဒီတယောက်ထဲမှာဘယ်တော့မှမရပါဘူးsystematic review ပြပါဦး not order တယောက်ထဲနဲ့เนาะကျွန်တော်တို့ publication ဘယ်လိုမရပါဘူးအော်ကျွန်တော်မှာ team ရှိရပဲ အဲ့ team ကိုကျွန်တော်ကဖွဲ့မယ်ပေါ့เนาะဖွဲ့ပြီးတော့ဒီ team ထဲမှာဘယ်သူကဘာလုပ်မှာပဲဆိုတာကိုအရင်ဆုံးကျွန်တော် map out ပြင်ပေးမယ်ဘယ်သူကဘာတာဝန်ယူမှာပဲစာပြင်ကျွန်တော်တို့ဒီ result တစ်ခုမစခင်ကြရကျွန်တော်တို့ တာဝန်လေးဝေမျှခွဲဝေထားပဲကျွန်တော်ပပလီကေးရှင်းလုပ်ခဲ့ခါမှာပဲเนาะအော်ဒါနေရာမှာဘယ်သူတွေပါမယ်ဆိုတာကိုစကြရအဂရီမန့်ယူပြီးတော့စပုတ်တင်းတစ်ခုကိုစပြီးတော့အဆမ်ဘယ်လုပ်တာဦးဟိုကပပလီကေးရှင်းကိုနာမည်ပေးထားပါတယ်ပြီးတော့ကျွန်တော်တို့ကဒရပ်ပရိုပိုးဆယ်အစောင်းကျွန်တော်တို့ရေးဖို့လိုပဲအဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရီဆာ့ချ်တိုင်းမှာရှိရမယ့်အချက်ကတော့ research question ပေါ့ အဲ့တော့ကိုကျွန်တော်တို့လုပ်မဲ့ဒီ systematic review မှာပဲ research question ရှိရမယ်ပေါ့เนาะပြီးတော့ protocol ကိုကျွန်တော်တို့ကเนาะဘယ် approach နဲ့တွားမယ်ဆိုရင် prisma p ရဲ့ approach နဲ့ကျွန်တော်တို့တွားမှာဖြစ်ပါတယ်အဲ့တော့ prisma p ကိုအသေးစိတ်ပြီးခြင်းပေါ့ကျွန်တော်တို့ equator network မှာကျွန်တော်တို့ရောက်ပြီးတော့ဖတ်နိုင်ပါတယ် order မို့ရင် google ရိုက်ပြီးတော့ prisma p ကိုကျွန်တော်တို့ရိုက်ပြီးတွေ့ရမှာပါအဲ့တော့ systematic review ရဲ့ proposal protocol ဒီကျွန်တော်တို့က prisma p guideline တိုင်းတွားရမှာဖြစ်ပါတယ်เนาะဒါကိုကျွန်တော်ကပြင်ဆင်ပါဦးပထမအဆင့် preparation ကိုခေါ်ပါတယ်ဒုတိယကနာမည်ပေးထားတော့ planning ကိုနာမည်ပေးထားတယ် planning ဆိုတော့ကျွန်တော်တို့တကယ်အစ်စ်မလုပ်ခင်မှာကျွန်တော်က plan လုပ်တာပေါ့ဒါပဲပြင်ဆင်တာတစ်ခုပဲဒါပေမဲ့ ခုန preparation ကတော့ကျွန်တော်ကဒီ protocol အကျန်းထွက်ဖို့ပြင်ဆင်မှာဒါကတော့ protocol အကျန်းကိုပြင်တာပေါ့เนาะအော် protocol အကျန်းကိုပြင်တဲ့အခါမှာကျွန်တော်တို့မှာเนาะ refine and define your approach ပေါ့ကျွန်တော်တို့ဝါမဲ့ protocol ရဲ့ synopsis ရဲ့ approach ကိုကျွန်တော်က draft ကျွန်တော်ရေးရတယ်ပြီးအဲ့ draft ကိုကျွန်တော် team member တွေနဲ့ကျွန်တော်တို့က meeting ထိုင်ရတယ်ဆွေးနွေးရတယ်အချိန်ချင်းအခါခါကျွန်တော်တို့เนาะကိုယ့်ရဲ့ protocol draft ကိုကျွန်တော်တို့က ဆွေးနွေးကြပါမယ်ဆွေးနွေးမဲ့အခါမှာဘာလို့ဆွေးနွေးမယ်ဆိုရင်အဓိကတော့ကျွန်တော်ရဲ့ research question เนาะဒီ formulate လုပ်ထားတာအဆင်ပြေရဲ့လား hypothesis ကိုစစ်မဲ့ hypothesis ကအဆင်ပြေပါမလားစာပြင်ထားယူကျွန်တော်တို့ team နဲ့ကျွန်တော် feedback ယူပြီးတော့ကြည့်ညင်ကကျွန်တော်က ဆွေးနွေးရမယ် ပြီး eligible criteria ကိုကျွန်တော်က เนาะ define လုပ်မယ် ဘယ်လို eligible criteria ပြပါမျိုးလဲကျွန်တော်ကထည့်မှာပဲပေါ့เนาะဆိုတော့ဒါ systematic review နဲ့ရိုးရိုးကျွန်တော်တို့ research နဲ့ကွာပါပါ systematic review ရဲ့ unit ကကျွန်တော်က paper ဖြစ်ပါတယ်เนาะရိုးရိုး research ရဲ့ unit ကကျွန်တော်က individual patient ဖြစ်နိုင်တယ်ပေါ့เนาะဆိုတော့ဒါကြောင့် eligible criteria မရှိရဘူးလားဆိုတော့ရှိမှာပါဒီ criteria ကဘာနဲ့ဆိုင်မှာလဲဆိုရင်ဘယ်လို paper မျိုးတော့ထည့်မယ်ဘယ်လို paper မျိုးတော့မထည့်ဘူးဆိုတော့ define လုပ်တာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့เนาะ ဒီ subscribe ကြည့်ပြီးကျွန်တော်တို့เนาะဒီရေးဆွဲရမယ် subscribe ကြည့်ပြီးကျွန်တော်တက်ဖို့လုပ်ရမယ်ပြီးရင် agreement ယူရမယ်ပြီးရင် brainstorming လုပ်ကြမယ်ဒီ team နဲ့မှာဘယ်လို keyword စီတော့เนาะထည့်တယ်လားမထည့်တယ်လားဘယ်လို keyword စီတော့နည်းပဲများတယ်စပြင်ကျွန်တော်တို့ decide လုပ်အောင်ပေါ့เนาะ
ပြီးရှင်ကျွန်တော်အရေးကြီးရတာကအောက်ခံပေါ့ကျွန်တော်ရဲ့ systematic review ရဲ့အောက်ခံကိုကျွန်တော်တက်မှတ်ပေးရမယ်အတော့တိတ်နေပဲမရဘူးတိတ်များဘူးပဲမရဘူးပေါ့เนาะအောက်ခံတိတ်များဝိုင်းရင် systematic review ရအကြီးကြီးဖြစ်သွားပြီရောမနိုင်မနေဖြစ်နိုင်လေတိတ်နေပဲကျွန်တော်တို့เนาะတစ်ခါမီ paper ရှာမရပဲရှိနိုင်တယ်ပေါ့เนาะဆိုတော့အစားဖြင့်အဲကျွန်တော်ရဲ့အောက်ခံကိုတက်မှတ်မယ် key value review ကျွန်တော်မတ်တမမေပေါ့ပြီးမှကျွန်တော်တို့ဘယ်လို method တွေနဲ့ evaluate လုပ်မယ်ဆိုတော့ဆောင်ဆွေးနွေးမယ်အထူးဖြစ်တော့ကျွန်တော်တို့ရဲ့เนาะဒီ quality ကို paper ရဲ့ quality ကိုပို့စစ်မယ် paper ရဲ့ risk of bias assessment ကိုဘယ်လို tool စီဘယ်လို method တွေကိုတုံးမယ်ဆိုတော့ကျွန်တော်ကအကြံဉာဏ်အရင်ဆုံးဆွေးနွေးရမယ်ပေါ့เนาะပြီးတော့ဒီ meta analysis by မှာကျွန်တော်တို့ bamboo analysis မျိုးနဲ့ကျွန်တော် data analysis လုပ်မယ်ဆိုတော့ကျွန်တော်တို့အကြံဉာဏ်ဆွေးနွေးကြမယ်ပြီးရင်ကျွန်တော် reporting ပေါ့နောက်ဆုံး report ရေးရဲ့အစင်တီနောက်ဘယ်လိုရေးကြမယ်ဘယ်လိုရေးမှာမယ်ဘယ်လိုပါတာဝန်ယူမယ်စာပြင်ကျွန်တော် reporting guideline တွေအထိကျွန်တော်ဆွေးနွေးရပေါ့နော်ဆိုတော့ဒါကျွန်တော်တို့ draft protocol အဆောင် draft ဖို့အတွက်ပြင်ဆင်တာဦးဟိုပါမှန်နေလို့နာမည်ပေးထားပေါ့ပြီးတော့နံပါတ်3ပြရော preliminary work or prime work ဆိုတာပေါ့เนาะကျွန်တော်ကဒီကိုလုပ်မဲ့တကယ် review အစ်စ်မတိုင်မီကိုကျွန်တော် preliminary review လေးလုပ်တင်နေလို့ဒီအမြဲတမ်းကြံပေးပဲအဲ့တော့ကျွန်တော်ရဲ့ research question တကယ်ကိုเนาะအလုပ်ဖြစ်ပါမလားကျွန်တော်တိကျတဲ့အကြောင်းအရာကိုဖြေပြီးနိုင်ပါမလားဆိုတာကို preliminary review လုပ်တာကိုကျွန်တော်ကနံပါတ်3အစ်စ်မှာထားပါတယ်အဲ့တော့ preliminary လုပ်ရမယ် related review ကိုကျွန်တော်ကနော်ရှာကြည့်ရမယ်ရှာကြည့်ရမယ်အဲ့တော့ဘာကောင်းလဲဆိုရင်တော့ကိုကထင်တာပါဒီ review မလုပ်ရဘူးလို့ထင်တာပဲကိုကရှာဖွဲ့မဲ့အခါမှာသူများ review လုပ်ထားတာကိုတွားပြီးတော့တွေ့နိုင်တယ်ကိုနဲ့နော်ဒီတော်တော်လေးတူပဲတစ်ထရာနီးနီးတူပဲဟာတော့တွေ့နိုင်တယ်အဲ့လိုတွေ့ရင်ကျွန်တော်ကဆက်လုပ်ခွင့်မရှိအောင်နော်ဒါပေမဲ့ကျွန်တော်ဘာလုပ်ရရလဲဆိုတော့ကျွန်မရဲ့ angle ကျွန်မရဲ့ criteria နောက်ကျွန်မရဲ့ approach ကျွန်မပြောင်းပြီးတော့ကျွန်မကကိုယ့်ရဲ့ဒီ review ကိုပြန်ပြီးတော့ protocol ကိုပြန်ပြင်ဆင်တာမျိုးလုပ်ဖို့ရတယ်။ဒါကြောင့်သူက pivot or preliminary လုပ်ပါလို့သူကပြောရပေါ့။နောက်မဟုတ်ရင်ကျွန်မကဟို pivot or preliminary မလုပ်ဖဲနဲ့เนาะဟိုစုအတင်းလုပ်ပိုင်းလို့ရှိရင်လုပ်ပဲပြီးရောအများလုပ်ပြီးအားကြီးဖြစ်နေမှာကျွန်မကတွားပြီးတော့ထပ်မှာမျိုးကျွန်မနော်ဆိုရင်လည်းပေါ့ဒါကြောင့်ကျွန်တော်ကဒီ preliminary review bible เนาะ bible ကိုထားမယ်အဲ့ဒီ bible မှာပဲ bible session ကျွန်တော်လုပ်တယ်ပေါ့เนาะကျွန်တော်အထက်မှာဆွေးနွေးခဲ့တဲ့ keyword ဆရာလို့ဖြစ်နိုင်တယ်မဖြစ်နိုင်ဘူးเนาะအဲဘယ်လို keyword နဲ့ရှာရင်တော့ paper ဘယ်တော့များများတွေ့ပြီးတော့เนาะဘယ်လို keyword နဲ့ရှာရင်တော့ paper လုံးဝရှာမတွေ့ဘူးစဖြင့်ကျွန်တော်က keyword တွေကိုเนาะအနေအများချိန်ထိုးတာစဖြင့်ဒီကိစ္စကြီးကျွန်တော်အကုန်လုံးကျွန်တော်ဘာမှမရမယ်ဆိုလို့ရှိရင်ပိုင်းတော့အစင်မှာကျွန်တော်တို့လုပ်လို့ကြာပါပြီเนาะပြီးတော့နံပါတ်၄ကတော့ protocol design ကျွန်တော်တို့ရေးခုရေးရမယ်အဲ့ protocol design ဒီကျွန်တော်က personal p ရဲ့เนาะ guideline အတိုင်းရေးဖို့အားလုံးကဟိုကြံပြုတ်ထားတယ်ပေါ့เนาะဆိုတော့ personal guideline personal p ရဲ့ protocol အတိုင်းကျွန်တော်ရေးတင်တယ်ပြီးရင်ကျွန်တော်ရဲ့အဲ့ protocol ကိုเนาะလုံးဝเนาะ pure ဒီလုံးဝcomplete ဖြစ်တဲ့ protocol ဖြစ်အောင်เนาะ develop လုပ်ရမယ်ပြီးလို့ရှိရင်ကျွန်တော်ဟိုအဲ့ protocol မှာ in detail အကုန်လုံးပေါ့အောင်ရေးရမယ်ပေါ့เนาะအဲ့တော့ကျွန်တော် personal p တိုင်းကျွန်တော်တွားလိုက်ရင်အကုန်လုံး detail ကောပါကိုပါမှာဖြစ်ပါတယ်เนาะအဲ့တော့ management plan ကော progress report any based on when နောက်ဆုံးသုံးဝင်ရစအထိကျွန်တော် protocol မှာအာပြောပြရမှာဖြစ်ပါတယ်ပေါ့เนาะပြီးတော့နံပါတ်5ဆင့်ရတော့ protocol checklistနော် protocol checklist အော်ဒါဟိုဒီ event နဲ့ဆက်ရပါမယ်ကျွန်တော် protocol ကျွန်တော်ရေးတဲ့အခါမှာရေးပဲရေးပြီးတဲ့အခါမှာ protocol ဒီ personal p ရဲ့ guideline နဲ့ကျွန်တော်ပြန်ပြီးတော့ checklist စစ်ကြည့်ရပြီပေါ့နော်အော်ဒီထဲမှာကျွန်တော်ရေးထားတာအနေအားတစ်ခုအများကြံနေခဲ့မှာဆိုရဲ့နော်ဒီဟိုနဲ့ကျွန်တော်ပြန်စစ်ရတယ်အဲ event နဲ့ငါမျိုးအဆက်အဲလို့မျိုးလို့ပြောလို့ရပေါ့နော် protocolရှိမဲ့ protocol checklist နဲ့ကျွန်တော်ကစစ်မှာဖြစ်ပါတယ်เนาะဆိုတော့ဒါကျွန်တော်တို့အဲတစ်ကရင်ငါအစ်တီကိုကျွန်တော်ကဒီလိုအကြံပြုထားတယ်ပေါ့အော်နံပါတ်6ဆင့်ကတော့ကျွန်တော် peer review เนาะဘယ်ကောင်းလို့မယ်
peer review ကဘယ်အချိန်ဘူးပဲအခါပြီးကျွန်တော် funding တောင်းတဲ့အခါမှာ funding ပေးမဲ့ဘူးကကျွန်တော် ERC ပေါ့เนาะ ethical review committee ကိုဖြတ်ပေးပါ I mean เนาะဟိုပြောတဲ့အခါမှာကျွန်တော် peer review ကျွန်တော်ရဲ့ protocol ကို peer review expert ဒီနဲ့ကျွန်တော်က formal เนาะ complete peer review အခုကိုကျွန်တော်ကလုပ်သွားပြီရှိပါတယ်ဒါမှမဟုတ် funding เนาะဟိုတောင်းတဲ့အခါမှာကျွန်တော်များအားဖြင့်ပေါ့ဒီလိုစနစ်ပြချဒီ ERC board member တွေနဲ့ကျွန်တော်ကဖြတ်ကြရပေါ့ဗျာเนาะဆိုတော့အဲ့ဒီဘုချိန်မျိုးမှာဆိုတော့အဲ့ ENC ဘုတ်ကတောင်းတဲ့ specific format အတိုင်းကျွန်တော်တို့ protocol တွေကိုပြင်ဆင်ရတယ်ပေါ့ဒီက funding ဝင်ရတောင်းမှာမဟုတ်ဘူး just ERC ရပဲဟိုဟိုအားကြီးเนาะဒီတိတိကျကျကြီးကျွန်တော်တို့ယူရမယ်ဆိုတာမျိုးမဟုတ်ဘူးဆိုရင်တော့ကျွန်တော်က just เนาะဒီကို colleagues အနေနဲ့ကိုရဲ့ trusted peer review တော့လုပ်တင်နေပြီကွာဆိုထားတယ်ပေါ့เนาะဆိုတော့ဟိုတိတ်ပဲကတော့ဟိုကိုမမြင်မှာအများကြီးမြင်တော့အောင်ပေါ့เนาะကျွန်တော် trust ကိုနဲ့ကိုရဲ့ partner တွေမှာယုံကြည်ရတဲ့ဘူရင်းနဲ့တစ်ခါပါပေါ့ colleagues အနေနဲ့ကျွန်တော်တို့เนาะဒီ peer review တော့လုပ်တင်နေမျိုးကျွန်တော်တို့အကြံပြုထားပါတယ်ပေါ့เนาะပြီးတော့ကျွန်တော်တို့ရဲ့ဒီဒီ protocol ကိုကျွန်တော် online ကျွန်တော် platform မှာတင်မှာပါเนาะဆိုတော့အများအားဖြင့်ကျွန်တော် online platform ကိုတုံးတာပေါ့ cooking ပေါ့เนาะ cooking library မှာတုံးမယ် camper collaboration မှာတုံးတယ်နောက်ပိုင်းမှာနာမည်ကြီးပါက GBI ကိုခေါ်ရဲ Journal Bridge Institute of Australia ပါ GBI မှာကျွန်တော်တို့ဒီ systematic review protocol ကိုကျွန်တော်တို့အများကြီးတင်ကြရပေါ့เนาะဆိုတော့အဲ့လိုမျိုးအိုးကိုတင်ပြီးဆိုတော့တို့ကဒေချာပေါ့เนาะကျွန်တော်တို့ peer review step ကိုတောင်းပြီးရှိပါတယ် peer review vote ကိုလုပ်ပေးရမယ်ဆိုတော့ဒီ peer review vote ရဲ့အချိန်မှာဟိုပြင်ဆင်ခိုင်းတာပြီးရှိရဲအဲပါဆိုရင်ကျွန်တော်တို့ပြင်ဆင်တဲ့အတိုင်းကိုပြင်ဆင်ပြီးတော့ final vice protocol အဆောင်ကျွန်တော်တို့ရေးရမှာဖြစ်ပါတယ်ပေါ့เนาะဆိုတော့အနံပါတ်6အနေနဲ့ peer review vote ပါကို submit လုပ်မဲ့เนาะနေရာကဟိုတတ်မှတ်ထားတဲ့ format အတိုင်းဒီလိုလိုချင်တဲ့အတိုင်းကျွန်တော်ပြင်ပြဖို့လုပ်မယ်ပေါ့ဒါ finalize ကျွန်တော်ဒီ protocol ဆောင်ထုတ်ထားပေါ့ပြီးတော့ကျွန်တော်နံပါတ်9ဆင်ရတော့ public archive เนาะလုပ်ဖို့လိုတယ်public archive ဆိုတော့ကျွန်တော်ရဲ့ protocol ကိုဘယ်တို့မှာဖတ်မှုရအောင်စီမံတာကို public archive ကိုခေါ်ရပေါ့အဲ့တော့ကျွန်တော်များသောအားဖြင့်ကျွန်တော် protocol ကို public archive လုပ်ရပါတယ်เนาะမလုပ်ရင်ကျွန်တော်ဘယ်မှာပြန်လာတက်မလို့ဆိုရင်ဒီ systematic review ကိုကျွန်တော် publication လုပ်မယ့်အချိန်မှာတွားပြီးပြန်လာတက်နိုင်ပြီပေါ့เนาะဒါကြောင့်ကျွန်တော်ရဲ့ protocol ပေါ့ systematic review protocol ကို public archive လုပ်ပေးပါအဲ့တော့ public archive လုပ်ရင်တော့ဒါထုံးစံတိုင်းကျွန်တော် manuscript ပုံစံရေးရမယ်အဲ့ manuscript ကိုကျွန်တော်ရဲ့ peer review channel တစ်ခုခုမှာကျွန်တော် publish လုပ်တာမျိုးကျွန်တော်လုပ်ဖို့ရတယ်ပေါ့เนาะအဲ့ဒါဆိုရင်တော့ကျွန်တော်ကဒီ public archive လုပ်ပြီးရဖြစ်နိုင်တယ်။ or ဒါမို့ရင် organization တစ်ခုခုကိုကျွန်တော်ကပို့လိုက်ပြီးရောအဲ့မှာ archive လုပ်ပြီးပါပေါ့เนาะဆိုတော့ကျွန်တော်တို့တစ်ခုတစ်ချို့တော့ကျွန်တော်ရဲ့ဒီ organization တွေမှာကျွန်တော်ဒီ website ကိုတင်ထားပြီးလို့ရတယ်ပေါ့เนาะ institute တွေကလက်ခံပြီး institutional online repository တွေရှိရတဲ့အတွက်တိုးစီမှာတင်ထားပြီးတော့ကျွန်တော်တို့က archive လို့ရတယ်ပေါ့เนาะဆိုတော့ကျွန်တော်တို့ကဒီ public archive ကျွန်တော်တို့ protocol ကို public archive ဖြစ်အောင်လုပ်ရတာဒီ one of the systematic review ရဲ့ကြိုးစားချက်ပဲဖြစ်ပါတယ်ပေါ့เนาะပြီးတော့ pre registration ပေါ့ဒါမဲ့ခုန public account တွေရောနည်းနည်းစင်နေ pre registration ဆိုတော့ကျွန်တော် registration number တစ်ခုဖတ်တယ်ပေါ့เนาะအော်ကျွန်တော်များသောအားဖြင့်ကျွန်တော် systematic review နောက်ဆုံး final manuscript ကို public လုပ်ရခါမှာကျွန်တော် journal type က review ပါမြင်ကျွန်တော်ရဲ့ protocol ကို register လုပ်ခဲ့တယ်မှာဆိုအမြင်မေးပြီးရှိတယ်မေးုံနဲ့မကောင်ဘာမှပါမယ်ဆိုအဲ့ register လုပ်ခဲ့တဲ့ number ပါကျွန်တော်တောင်းပြီးရှိတယ်အော်နံပါတ်9ကကျွန်တော် public archive လုပ်တာကเนาะကျွန်တော်ဒီ journal တစ်ခုခုမှာ peer review journal တစ်ခုမှာကျွန်တော် protocol ကို manuscript ဖြစ် publish လုပ်လိုက်ရင်ကျွန်တော် DY နံပါတ်တော့ထွက်တယ်ပေါ့เนาะအော် DY1 နံပါတ်ကိုကျွန်တော်ပြန်ပြီးတော့ညွှန်းတော့ရတယ်အော် institutional online repository တွေမှာတွားပြီးတော့တင်တော့ကျွန်တော်နံပါတ်တော့မထွက်ဘူးပေါ့ MUR တော့ရမြင်ရเนาะအော် journal ကကျွန်တော်ကဒီ number တောင်းတာအများစု
No, down chai, jamo, amyasu, a pe matemes, so prosper you matemai. A prosper you be free, ba, jamo proco you, no? Jamo is the same review proco you, damatai, format she, we format a win out. Online, I'm a jamo jiba me, jibio shin, jamo, online, I'm a prosper you, jamo, ten abai. A teme kama, u, damatai, a dying jamo, no, proco ga. Same PV also revise for me, PV machine, registration, the fee, much, government, much, tear, no? Tell my view, some member, my in, not pama, so in, do what, no? Go ye, protocol, approve, go day, my look day, what, no? Pamu PV solution, since I've a, approve of is in your register report, what, no? That might be my in, number two. No, number two, prosperity and number two, Pamabe, and number via Jamal Tainta, me, Jamal Nout Pine, Jamuye, no, the asset, publication manuscript, took the comma, and number view, Pian Huma, Pipa, no, so, systematic review, ma, the publication bias, which Jamu, no, Shang Charging, you not buying, take up your pie, or Jamal Miamu Biva, or the Tamaga, so are the prosperity, Matochi, me, Jamal Tina, no. ကိုယ်လုံးလိုက်ရေကိုစင်ကိုလုံးချင်အောင်စဉ်းစားမိရဟာဟိုကဝန်လုံးနေပြီပါเนาะဟိုက practice and yasu go jamu ye prosper you ma twa tin ja la ya ma be no da number 8 sin phit ba be oh number 8 sin bi yin number 9 sin wa no a kit review a sit lo de a sin mu kho ba be performing the review bo no the kit review a sit go shi ma jamu pyo ke be draft proposal a time go de cha perform lo da phit ba be oh performing the search research and preset source and such term described in the protocol for no jamu protocol ma pyo ke be term ni such keyword de dai jamu sha me bi shi ya pyo ke be eligible criteria yu me sit cha me no a ma myo sit be kha ma jamu ye no e data you know some final approach ko e paper ko is resource bias ko mon jamu wa no a sa song jamu ye protocol a tai tai jamu wa to be ma twi lo cha la phit par no no naw song na mai song me summarize me no bi naw song final key concept ko jamu wa thop me bi drawing conclusion and review comment you assess up me di ya ma ta ke perform lo da phit par no a bo shi ma jamu pyo ke be finalize protocol a tai มันด้วยมันด้วยตะเทียเวปูว่าบ่เนาะอีเปียวท่าเนี่ยไตอกมันลงตาดานัมเบอร์9บ่เนาะไอ้เฉยมาจําบ่ตุ่ยနိုင်เลยส่วนတော့ตะเกณฑ์ลงจิไว้ตรงมาอเซมเปียไปตุ่ยบ่ไงนี่อเซมเปียไปตุ่ยมายิงจําพรโตคอลเปลี่ยนเปลี่ยนขึ้นสิบาซอสิบาเลยเปลี่ยนๆมาเปลี่ยนๆมีจําบ่สิมา တင်ခဲ့တဲ့အာခိုက်ပြီးမှာပြန်ပြီးတော့ပြင်ပါအဲ့တော့ကျွန်တော်အင်စတီကျူရှင်နယ်ရီဗော့စ်ရီထရီမှာဆိုရင်အဲ့မှာပြန်သွားပြီးတော့เนาะဘာဖြစ်ဒါမို့ရင်ကျွန်တော်ရဲ့ဒီပရိုတိုကောရီဂျစတာလုပ်ရဲ့ဆိုရင်အမေမေမေပြင်အော်ဒါမို့ရင်ပရိုစပယ်ရီယူမှာတင်နေဆိုရင်ကျွန်တော်ပရိုစပယ်ရီယူမှာကျွန်တော်ကပြင်ချင်ပါမယ်ဆိုပြီးတော့เนาะကျွန်တော်ဒီဗာရှင် 1 version 2 version 3 นะเต็งไคลุยาเลยป่ะเนาะอะไรမျိုးကျွန်တော်အာဒီအာခိုက်ပရိုတိုကောရီဂျစတာရီကော့ဒ်ပြီးမှာသွားပြီးတော့ပြင်ရမှာဖြစ်ပါတယ်เนาะအဲ့တော့ပြင်တိုင်းပြင်တိုင်းမှာပဲ ဒီပရိုစပယ်ရီယူစ်အန်ဒီပူဇင်အောင်လို့ကိုပြန်လိုက်တာနဲ့เนาะဒီရီကောအာတီကယ်ကိုပြန်ပြီးတော့အဆက်ပြောင်းလို့ပြီးရင်ဒီဗီရှင်းရှိခဲ့ရင်ကျွန်မရဲ့ဖိုင်နယ်ရပို့မှာเนาะအစဟိုဒီမန်တာနဲ့ပါလွဲသွားတဲ့ဆိုတာကိုတေချာကျွန်တော်တို့ကဒီဖိုင်နယ်ရပို့မှာပြန်ရေးပေးဖို့ရပါတယ်เนาะဒါကတော့ကျွန်တော်နံပါတ်9အဆင့်တကယ်လုပ်တဲ့အဆင့်ဖြစ်ပါတယ်အဲ့လုံးမဲ့ပြီးပြီဆိုတော့ကျ
paper design jemawa fabrication lo ame oh by honglan dai u ma i lo at de no i poun ni shi ve sa yi shi ye da yi e cha pin sin ya me i poun yi so ye forest property e cha cha jemawa ba yi thae me ba yi pya me sa yi jemawa pin sin ya me a bu pin sin ve kha ma a tong mya so wa ma prison ma fruit chat ko tong mya ba ve a bo pro go yin wa ma prison ma p ne yi ke ve jemawa khu no i ma wa prison ma chat miss line jam wa how you are moose but not moose go down that ever the equator network ma da ye go free beta ve jam ye the publication guideline time jam wa ko ye manuscript ko pin sin ya ma pi yin wa jam ho ko suitable phit ye journal song song ma twa pi yo tin ma ever journal yue ka le yee ji ba ve ko khong sin ne kai ni me journal ho yue ya de lu de chu journal ye systematic review mem kan ne journal yue shi ye paw no so mem kan ne journal yi ne twi ke yin no jam ho ba no ho ko ye systematic review ko tin mu ya ma ma ho paw da jaw journal the song pull on me so yin song ho de cha phat ba de cha sha ji ba systematic review ko lak khan ne ကျွန်တော်ဒီဆောင်ပို့တော်မယ်ဆိုရင်အရင်ဆုံးဟိုအေးချဖတ်ပါဒေချာရှာကြည့်ပါစစ်စမ်းမဲ့အေးရီဗျူးကိုလက်ခံတယ်ကျွန်တော်ဟုတ်ရဲ့ပါဆိုတာပေါ့เนาะပြီးရင်တော့ကျွန်တော်ဟိုအွန်လိုင်းမှာတွားပြီးတော့အပ်ဒိတ်လုပ်ပါအထူးဖြင့် public repository မှာတင်ဖို့ပဲရတယ်ပေါ့ဒါတော့data အများစုเนาะကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ပြောတာအနောက်ဆုံးကတော့publish ပေါ့เนาะအီချက်ကိုကျွန်တော်တော်တော်များများမိကြတယ်ကျွန်တော်တို့ဟို1. Preparation, 2. Planning, 3. Primary or primal, 4. Protocol, 5. Protocol checklist, 6. Peer review, 7. Public archive, 8. Pre-registration, 9. Perform the review, 10. Publication, 11. Posting the data set online, and 12. Publicity. No, systematic review to Google. So, a sense in the world may join our work, 12. E, Sia, Yitana, Imidan,
ရှင်းမင်းရယ်ကိုဒါမင်းနဲ့ကျွန်တော်ဥမာပေးလိုက်တာဖြစ်ပါတယ်เนาะဆိုတော့ကျွန်တော်ရယ်ဒီဗီဒီယိုလေးကိုကြည့်နေရယ်စစ်စမ်းမဲ့ review ဆက်စမ်းမဲ့ရီဗျူးကိုစ်เนาะရှိပါတယ်အဲ့မှာကျွန်တော်ရဲ့ဒီဗီဒီယိုရဲ့ အစင်စင်ဖြစ်ပါလေတော့အားလုံးပျော်ရွှင်ချမ်းမြေပါစေအားလုံးစင်ပြေကြပါစေပျော်ရွှင်သောနေ့အများကိုပိုင်ဆိုင်နိုင်ကြပါစေလို့ဆိုတော့ရင်လည်းကျွန်တော်ရဲ့ဒီ talk video ဒီမှာပဲရန်တော်ဝင်ပြပါခင်ဗျာကျေးဇူးတင်ပါတယ်